ทีนี้มาเหรอป้าจ๋าจะเป็นจัวร์อะไรไปรู้กาคุยยามเลยสุอาลีเนี่ยไปตบีรอเปียวๆไปต่อมาไปဖြစ်ပါတယ်ဒီမှာတော့မပွင့်ပြင်ပွင့်မှာစေဝပညာရှင်ဖာမစစ်တဲဦးဖြစ်ပါတယ်ရှင်ဆိုတဲ့ဆိုတာကပုံမှန်အားဖြင့်တော့ပေါ့နော်အနေနဲ့များကျွတ်တပါတယ်ဒါပေမဲ့ပုံမှန်ထက်ပိုပြီးတော့အများကြီးကျွတ်လာရတဲ့အခြေအနေတွေကဘာကြောင့်လဲဆိုလို့ရှိရင်ဒီကျမတို့အမျိုးသမီးတွေပေါ့နော်မိဖွားပြီးတဲ့အခါမျိုးတွေနောက်ပြီးတော့ဒီကိုသားစီးတွေတောက်တဲ့အခါမှာဒီတစ်မျိုးကနေတစ်မျိုးပြောင်းလဲလိုက်တဲ့အခါမျိုးနောက်ပြီးရုပ်တရက်ပေါ့နော်ရက်လိုက်တဲ့အခါမျိုးဒီမှာဆိုလို့ရှိရင်သဘင်ကျွတ်နိုင်ပါတယ်နောက်တစ်ခုကကြာတော့ဒီကိုယ်လေးချိန်ကိုပေါ့နော်အားကြီးရှော့ချလိုက်တဲ့အခါမျိုးဒီမှာဆိုလို့ရှိရင်လည်းသဘင်လေးကျွတ်နိုင်ပါတယ်နောက်ပြီးဒီဖျားနာတာမျိုးပေါ့နော်အပြင်းထန်ဖျားနာပြီးတော့နေပြန်ကောင်းလာတဲ့အခါမျိုးတွေခွဲစိတ်ကူးတာပြီးတော့နေပြန်ကောင်းလာတဲ့အခါမျိုးတွေမှာဆိုလို့ရှိရင်လည်းသဘင်ကျွတ်နိုင်ပါတယ်နောက်ပြီးဒီဖြစ်စီမှုအရင်များတဲ့အခါမျိုးတွေမှာဆိုလို့ရှိရင်လည်းသဘင်ကျွတ်နိုင်ပါတယ်အဲဒီစိတ်ဖြစ်စီမှုမှာဆိုလို့ရှိရင်ဒီအရင်ဝမ်းနေလွန်းတဲ့အခါမျိုးပေါ့နော်ဒီကိုယ့်ရဲ့မိသားစုဝင်ထဲမှာချစ်ခင်ရတဲ့သူတယောက်ယောက်ပေါ့နော်ဆုံးရှုံးတဲ့အခါမျိုးအဲ့လိုမျိုးအရင်ဝမ်းနေတဲ့အခါမျိုးတွေမှာဆိုလို့ရှိရင်လည်းသဘင်လေးအများကြီးကျွတ်နိုင်ပါတယ်ကျမတို့သဘင်ကပုံမှန်အားဖြင့်ဆိုလို့ရှိရင်တော့ပေါ့နော်တရက်မှာ50ကနေ100ကျားမှာကျွတ်လေရှိပါတယ်ဒီသဘင်ရဲ့ပေါ့နော် hair follicle လေးတွေကဒီ growth stageနောက်ပြီးတော့ rest state ရယ်ဆိုပြီးတော့သူကဒီ cycle တစ်ခုအနေနဲ့ပေါ့နော်သူကဒီလေပတ်နေတာပေါ့နော်အဲ့မှာဆိုလို့ရှိရင်ဒီသဘင်ရဲ့900ခိုင်နှုန်းကခုနံပြောတဲ့ rest state အနေနဲ့ပေါ့နော်သူကကျွတ်ဖို့ရအတွက်အဆင်သင့်ရှိနေတတ်ပါတယ်အဲ့လိုအခြေအနေဒီမှာကျမတို့ကဒီသဘင်ကိုဖြီးတဲ့အခါမျိုးပါပေါ့နော်ကြမ်းကြမ်းတန်းတန်းဖြီးလိုက်တဲ့အခါမျိုးနောက်ပြီးတော့ဒီသဘင်ကိုပေါ့နော်ဒီခေါင်းလျှော်တဲ့အခါမျိုးဒီမှာအသုံးပြုတဲ့ chemical တွေနဲ့ထိတွေ့လိုက်တဲ့အခါမျိုးနောက်ပြီးသဘင်ပုံသွင်းတဲ့အခါမှာအပူပေးပြီးတော့ပေါ့နော်ပုံသွင်းလိုက်တဲ့အခါမျိုးမှာဆိုလို့ရှိရင်ဒီသဘင်တွေကဒီကျွတ်တဲ့ကျွတ်ဖွယ်ရပေါ့နော်အစင်သစ်ရှိနေတာကနေအများကြီးကျွတ်သွားနိုင်ပါတယ်ဗိုက်တာမင် A ဗိုက်တာမင် B6 ဗိုင်ယိုတင်ဗိုက်တာမင် D ဗိုက်တာမင် C တို့နောက်ပြီးတော့ Omega 3တို့ပေါ့နော်အဲ Folic acid တို့ protein တို့အဲ့ဒါတွေလုံလောက်အောင်မရဘူးဆိုလို့ရှိရင်လည်းသဘင်ကပို့ပြီးတော့ကျွတ်နိုင်ပါတယ်ဒါကြောင့်ကိုစားတဲ့အစားအစာတွေမှာ protein ဓာတ်ကိုပေါ့နော်ဟိုအသားဓာတ်ကိုပေါ့နော်လုံလောက်အောင်စားပေးရပါမယ်သဘင်ကျွတ်တက်တာစီဖို့ဆိုလို့ရှိရင်ရေများများတောက်ပေးရပါမယ်။နောက်ပြီးဒီဥရေပြားကိုပေါ့နော်နှိမ့်နေပေးရပါမယ်။ခေါင်းလျှော်တဲ့အခါမှာဆိုလို့ရှိရင်လည်းဒီရေပူနဲ့လျှော်တာမျိုးတွေကိုဆင်ကျင်ရပါမယ်။နောက်တစ်ခုကအေးရေးဝါဝါအိပ်ပေးရပါမယ်။အေးရေးဝါဝါအိပ်ဖို့ဆိုလို့ရှိရင်တရက်မှာပေါ့နော်9နာရီနဲ့9နာရီကြာကြာအောင်အိပ်ပေးရပါမယ်။တကယ်လို့ကိုကဒီအိပ်မပြောတဲ့သူဆိုလို့ရှိရင်တော့ပေါ့နော်ဆိုမီနိုဆလီလိုမျိုးဒီတဘာဝမလက်တို့နေပါတယ်ပေါ့နော်တဘာဝအိတ်ဆေးပါတယ်ဆေးမျိုးတွေကိုတောက်ပြရမျိုးတွေပြုလုပ်လို့ရပါတယ်နောက်တစ်ခုကကိုယ့်ရဲ့ stroke ကိုလည်းအတက်နိုင်ဆုံးလျှော့ချရပါမယ်သဘင်ကျွတ်တက်တာဖို့ရအတွက်အကူအညီပေးတယ်ပေါ့နော် biotin တို့ collagen တို့ပါတယ်ဆေးတွေကိုတောက်ပြရမျိုးကလည်းဒီသဘင်ကျွတ်တာကိုတက်တာစေပါတယ်သူတို့ကသဘင်ကိုအားပြေပေးနိုင်ပါတယ်အဲဒါမှမဟုတ်လို့ရှိရင်လည်းဒီတောက်ဆေးတွေအနေနဲ့မဟုတ်ဘဲနဲ့ဒီ biotin တို့ collagen တို့ပေါ့နော်တစ်ခုခုပါတယ်ဒီရှမ်ပူဒါမှမဟုတ်ရင်ဒီ hair treatment တွေပေါ့နော်ဒါမျိုးတွေကိုကိုကအသုံးပြီးရဆိုလို့ရှိရင်လည်းဒီသဘင်ကျွတ်တာကိုတတ်တာလာစေမှာပဲဖြစ်ပါတယ်ကဲဒါလားဆိုလို့ရှိရင်တော့ဘာကြောင့်သဘင်ကျွတ်ရတာလဲသဘင်ကျွတ်တဲ့အခါမှာဘာတွေလှုပ်တင်တယ်လဲဆိုတာလေးနဲ့ပတ်သက်ပြီးတော့တည်သွားကြလိမ့်မယ်လို့ထင်ပါတယ်ကိုယ်ပံဝင်ခြင်းကိုလည်းပြန်လည်ဝေမျှဖို့ရအတွက်ဒီ post လေးကို share ပေးဖို့ရတောင်းဆိုချင်ပါတယ်အားလုံးပဲကျမရှင်လန်းနေရက်လေးတွေပိုင်ဆိုင်နိုင်ကြပါစေရှင်